ဖက်စစ်မရောလိုက်ခုချိန်မှာတိုက်စစ်လည်းမနိုင်ဘူးခြေစစ်လည်းမနိုင်ဘူးခံစစ်လည်းသူမနိုင်တော့ဘူးနောက်ဆုံးသူတွေကြီးတိုက်ခံခွာတဲ့ကနောက်ဆုံးခွာစစ်သူပြင်နေပြီဆိုတာဒေါန်ဆန်းစုကြည်ကိုတိုးရှိုးသွားတွေ့ဆုံရတာတွေသဘာဝမကျတဲ့အတ္တမရိတ်တာပုံကိုပင့်ပြီးတော့ပြောခိုင်းရတဲ့အနေထားတွေပေါ်လာတာကိုကြည်ချင်းအဖြစ်နော်သူတို့ခွာစစ်ပြင်နေပြီကျွန်တော်တို့ကတော့ခွာစစ်စစ်ဘုံကျုံနဲ့ရာဇဝဲကျူးလွန်သူတစုကိုတော့ခွာစစ်ပေးမှာမဟုတ်ပါဘူးဒါပေမဲ့ကြံသောအောက်ခြေအဆင့်အလွာသီးသီးကိုတော့ကျွန်တော်တို့တွေလူသားချင်းစာနာမှုကိုယ်နိုင်ငံသားချင်းလည်းဖြစ်ခဲ့တယ်ဆိုတဲ့အတိုင်းတာနဲ့တက်နိုင်သည်ဖြင့်နော်ဆေးရဇွေးမှုမကျူးလွန်သောလူတွေကိုကျွန်တော်တို့ဤသို့ရင်ဝင်ကအခုချိန်ထိကမ်းလှမ်းကြိုးဆိုဆက်လက်လက်ကြိုးဆိုသွားမယ့်အနေအထားတွေရှိနေအားလုံးပဲမင်္ဂလာပါခင်ဗျာမင်းအောင်နေ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe ပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်ရပါတော့ကျေးဇူးတင်ရှိပါတယ်ခင်ဗျာအပေါ်ဝင်ဟောင်းဖြစ်ခဲ့ဘူးတဲ့ကျွန်တော်ကခင်ဗျားတို့ကောင်းကျိုးအတွက်ကိုပဲကျွန်တော်အမြဲရည်စူးကြိုးပမ်းခဲ့ရဆိုတာကျွန်တော်ရဲ့18နှစ်တာဒီဇိုင်းမမတ်ဆောင်ရွက်ခဲ့တဲ့ဆောင်ရွက်မှုတွေကသက်တည်တာတကဖြစ်ပါတယ်ကျွန်တော်ကစစ်တပ်ဆိုတဲ့ military institution ကြီးကိုနော်လုံးလုံးမြမမြေပေါ်ကဖျောက်ဖျက်ဖြစ်ဖို့ကြိုးစားနေသောရည်ရချက်ရှိသူတယောက်မဟုတ်ပါဘူးစစ်တပ်ရှိလို့ရှိရဘိုးကျောင်းဆန်းပြောခဲ့တယ်လို့ပဲနော်ဒီလူလူတို့ကိုဒုက္ခပေးနေတယ်ဆိုရင်ဒီစစ်တပ်မရှိတာမှကောင်းသေးတယ်ပေါ့ကျွန်တော်တို့တိဆောက်လို့တဲ့ကျွန်တော်တို့မျှော်လင့်တဲ့စစ်တပ်တရဟာပြည်သူတိုင်းရင်းသားအားလုံးပါဝင်ဖွဲ့စည်းထမ်းရွက်ပြီးတော့ပြည်သူတိုင်းရင်းသားအားလုံးရဲ့လွတ်လပ်ခွင့်လုံခြုံခွင့်နိုင်ငံညီမျှခွင့်နဲ့အနာဂတ်တရားဝါပြောငြိမ်းချမ်းခွင့်လောကဘာလာတရားတွေထွန်းကားခွင့်တွေကိုဆောင်ကျဉ်ကာကွယ်ပေးမယ်သူ့ကာကွယ်ရေးတော်ရဲ့တစ်ခုပဲထမ်းဆောင်တဲ့စစ်တပ်တရဖြစ်ဖို့ကျွန်တော်တို့မျှော်လင့်နေတာဖြစ်ပါတယ်ဥရတီဆောက်နေကြပြီဖြစ်ပါတယ်။မကြခင်မှာအကောင့်တွေဖို့တရားဝင်ကြီးညာမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့တွေဟာဥပဒေအရလည်းဤသူကာကွယ်တပ်ဖွဲ့တွေရဲ့ဥပဒေအရအကျုံးဝင်မှုကလည်းမှန်ကန်တယ်။ဘာလို့ဆိုတော့ပြည်သူတွေကိုယ်တိုင်ပါဝင်ထမ်းရွက်ပြီးပြည်သူကိုကာကွယ်မယ်ဆိုတဲ့နာမည်နဲ့ပြည်သူကိုတကယ်ကာကွယ်ခြင်းစိတ်ရှိသောစစ်တီတော်တွေစုဖွဲ့ထားလို့ဖြစ်တယ်။ပြီးတော့ဥဆောင်နေတဲ့သူတွေကလည်းပြည်သူကရွေးချယ်တင်မြှောက်လိုက်တဲ့ကိုယ်စားလှယ်တွေနဲ့ပြည်သူတွေကိုယ်တိုင်ယုံကြည်လေးစားအားကိုးတဲ့ဒီကခေါင်းဆောင်တွေကဥဆောင်ပါဝင်နေတဲ့တတ်တက်ဖြစ်လို့မကြခင်နိုင်ငံတကာကတရားဝင်တက်ဖြစ်ထောက်ခံအသိအမြတ်ပြုလာနိုင်စရာရှိပါတယ်ကျွန်တော်တို့ကလက်ရှိအဖြစ်အမြောက်ပြည်လင်းလင်းရည်တက်ပြီးတန်းချက်ကားရန်နေရည်မရှိသေးပါဘူးဒါပေမဲ့ဒါတွေဟာအချိန်မီနော်အကြမ်းဖက်ဖက်စစ်အာဏာရှင်တွေရဲ့မတရားခိုးဝှက်ထားတဲ့ငွေကြေးတွေနဲ့ချက်ချင်းပြန်ဖြည့်ဝယ်လို့ရတယ်တလာတွင်းတစ်နှစ်တည်းမှာဒီရန်နေရည်အကုန်ပြည့်စုံအောင်ကျွန်တော်တို့တတ်ဆင်လို့ရတယ်ခင်ဗျားတို့ဖက်စစ်ဗိုလ်ချုပ်တွေခိုးရတဲ့အရာတွေကိုခင်ဗျားတို့တပ်ဖွဲ့ဝင်တွေအကူအညီနဲ့ပြန်ရအောင်ကျွန်တော်တို့ကြိုးစားရင်ပုံမြန်မှာပေါ့ခင်ဗျားတို့ဒီထဲအသာလေးအသွင်ကူးပြောင်းပါဝင်ထမ်းဆောင်လိုက်ရုံနဲ့ Professional Federal United Army နော်ပြည်တော်စုတက်မတော်တည်ကြီးငွားငွားဆွင့်ဆွင့်ကြွားကြွားဝင်းဝင်းမကြခင်ပေါ်လာတော့မှသေချာသလောက်ရှိသွားပြီဖက်စစ်မင်းအောင်လိုင်းအခုချိန်မှာတိုက်စစ်လည်းမနိုင်ဘူးခြေစစ်လည်းမနိုင်ဘူးခံစစ်လည်းသူမနိုင်တော့ဘူးနောက်ဆုံးသူတွေကြီးတိုက်ခံခွာတဲ့ကနောက်ဆုံးခွာစစ်သူပြင်နေပြီဆိုတာဒေါန်ဆန်းစုကြည်ကိုတိုးရှိုးသွားတွေ့ဆုံရတာတွေတဘာဘာမကြတဲ့အတ္တမရိတ်တာပုံကိုပင့်ပြီးတော့ပြောခိုင်းရတဲ့အနေထားတွေပေါ်လာတာကိုကြည်ချင်းအဖြစ်နော်သူတို့ခွာစစ်ပြင်နေပြီကျွန်တော်တို့ကတော့ခွာစစ်စစ်ဘုံကျုံနဲ့ရာဇဝဲကျူးလွန်သူတစုကိုတော့ခွာစစ်ပေးမှာမဟုတ်ပါဘူးဒါပေမဲ့ကြံသောအောက်ခြေအဆင့်အလွာသီးသီးကိုတော့ကျွန်တော်တို့တွေလူသားချင်းစာနာမှုကိုယ်နိုင်ငံသားချင်းလည်းဖြစ်ခဲ့တယ်ဆိုတဲ့အတိုင်းတာနဲ့တက်နိုင်သည်ဖြင့်နော်ဆေးရဇွေးမှုမကျူးလွန်သောလူတွေကိုကျွန်တော်တို့ဤသို့ရင်ဝင်ကအခုချိန်ထိကမ်းလှမ်းကြိုးဆိုဆက်လက်လက်ကြိုးဆိုသွားမယ့်အနေအထားတွေရှိပါသေးတယ်။အကြောင်းရောင်နီမကြခင်လာပါတော့မယ်။ရောင်နီလာတဲ့အချိန်ဤသူအားလုံးဝမ်းပါပျော်ရွှင်နေတဲ့အချိန်မှာဟိုးမလေးမြန်နေပဲဖြစ်စေနိုင်ငံတကာဆေးရသူခုံရုံကလာခေါ်တော့လက်ထိတ်တလန်းနဲ့ငူကြီးချက်မှလိုက်သွားရလို့ပဲဖြစ်စီရုရှားတို့တရုတ်တို့သူ့ရဲ့ပထွေးနိုင်ငံတွေကိုကိုပိုင်လီရင်နဲ့အစင်သည့်ပြေးဖို့ပြင်ထားတဲ့စစ်ဗိုလ်ချုပ်တို့ကပူနေလက်ကနေဒီမြေကပျောက်သွားတဲ့အခါမှာရောင်နီကိုကြိုးပြီးလက်သည့်လက်မောင်းတန်းအားလုံးတစ်ပြည်လုံးအုံအုံထလမ်းပေါ်ထွက်ပြီးပျော်ပါးနေတဲ့အချိန်မှာအခုဖက်စစ်တပ်ကနောက်လိုက်ဖြစ်လုံနေတဲ့စစ်သားတွေက
chasin, yashi, sibu, mia, midazu, kimyaru, twapio ye bamla, twapio nine bamla, kimyaru nine team meter pidu, tapiabu, jaku jaka nanida, juzagate, who kimyaru quasi simu ni hayabari. Pidu, go on, lambo, majang, twadali, matogin sajamaro, dado jingli, ya lena kain swabi, nizo yandu, shakai jasu, bojons and zagadai.ပြည်သူနဲ့အနည်းဆုံးမှနေပြီးပြည်သူကိုရဲစက်တဲ့ဖြစ်နေအုပ်ချုပ်ကိုကြိုးစားနေတယ်အလောအသီးသီးတွက်ကတော့ဝမ်းနဲ့ကြည်ခွဲစရာကောင်းတဲ့သူ့ရဲ့တန်ရုံမူလေးတွေရင်ဆိုင်ရအောင်ပါလို့အဲ့အဲ့ဒါတွေပြီးမှကျွန်တော်တို့စစ်စခန်းအားလုံးကိုတင်ပိုင်နိုင်ပြီခင်ဗျားတို့လက်နက်တွေအားလုံးလူဆုံးတစ်ခုချိုးလက်ထဲမှာရောက်နေတဲ့လက်နက်တွေအားလုံးကိုလူကောင်းကောင်းဆောင်စစ်သားကောင်းတွေလက်ထဲကိုလွ
ီးတွေတို့အဖေအမေတွေအောင်ဝဲမမြင်လဲရှာပဲပိဆက်ဆလွန်သွားတဲ့တူတွေတို့ငိုကြွေးကြပါလေဒါလေခဏပဲငိုကြွေးကြမှာပါကျွန်တော်တို့တိုင်းပြည်ပြည်မိငင်ကြားကယုံထမဲ့နိုင်ငံတော်တစ်တွက်တို့အားလုံးပျော်ရွှင်စွာလက်ခံမောင်းခတ်ကြတဲ့အချိန်မှာအခုအချမ်းအတွက်ဖက်စစ်မင်းအောင်လှိုင်ရဲ့နောက်လိုက်လုပ်နေတဲ့ကြီးရည်လေးတက်မတော်တွေကတငယ်ချင်းတွေပြည်သူတွေလက်ခံမောင်းခတ်တဲ့ချိန်ခင်ဗျားတို့ဘလို့နေပါလဲမြေကြီးဝဲနေမှာလားနိုင်နေမှာလားငိုနေမှာလားလာခတ်မဲ့လက်ထိတ်ကိုကြောက်နေပါလားအခုတည်းကခင်ဗျားတို့ကြိုစင်းစားရမယ့်အချိန်ရောက်သွားတယ်။ရောင်းနေလာတော့မယ်နေဝင်ညတွေကျွန်တော်တို့ကူးဖြတ်ပြီးသွားပြီ။ကျွန်တော်တို့နေဝင်ညတွေကူးဖြတ်ပြီးသွားပြီးရောင်းနေမကြခင်လာတော့မယ်။အဲအဲ့တော့လက်ရှိမင်းအွန်လိုင်းဖက်စစ်ကနောက်မှာစင်သေးကောင်နားမှာတဝဲလဲလဲလှုပ်ချင်သေးတဲ့လူတွေအချိန်မီသေးတယ်အချိန်ရှိသေးတယ်ခင်ဗျားတို့ခန္ဓာတွေကဝิญဉ်စွန့်ခွာသွားမှနောင်တထရပြလို့မမီတော့ဘူးခင်ဗျားတို့အလောင်းတော်မမြင်လဲရတယ်ခင်ဗျားတို့ရဲ့ချစ်စွာသောမယားမုတ်ဆုံးမဘဝနဲ့မူကျွေးတံကိုလည်းခင်ဗျားကြားမှာမဟုတ်ဘူးဖေဘာဖြစ်လို့တိုင်းပြည်တော်ဝန်ထားဆောင်နေလို့တော့မကြေညာရဲတဲ့ဖက်စစ်ကြီးနရဲခွေးကြီးကာဝယ်ပြီးဘာလို့အသက်ပေးသွားတာလဲတားတို့ကိုအဖေမဲ့ဘဝဖြစ်ဘူးတော်လေးတိုးလို့မရတော့ဘူးမင်းတို့ဖေကငါတို့ပြည်သူတတ်ခဲ့တဲ့သမတော်ကလူသက်သမားကြီးသားငါတို့ကြားထဲမလာနဲ့လို့တားတို့ကိုမောင်းထုတ်တဲ့ဘဝကိုအဖေအထီးကျန်ပြီးထားခဲ့တော့မှလားတပည့်တို့ကိုလူပုံလဲမှာတတိယကပက်လက်ကိုမှောက်ဖို့ကဇောက်ဖို့ညောကြံအောင်အဖေရဲ့မိုက်ရိုင်းနဲ့ယူတုတ်တဲ့လှုပ်ဆောင်ချက်တွေကြောင့်တားတို့တပည့်တို့မျက်နှာမဖော်ဝင်အောင်ဒီမြမကြီးမှာဘလို့ဆက်နေရမလဲမသိအောင်အဖေတို့ထားခဲ့တော့မှလားဟောမှာလမ်းပေါ်ထွက်ပြီးလက်တိလက်မိုးနဲ့ပျော်မြူနေလူလူကြီးကတားတို့တပည့်တို့ကိုစင်းစင်းကြီးကြည့်နေတယ်အဖေတမလုံးကလာခဲ့ပါအမမကြီးနိုင်တော့ဘူးခင်ဗျားသွားပြီခင်ဗျားသွားပြီအဲ့တော့ခင်ဗျားမသွားခင်ခင်ဗျားသားသမီးကြီးအနာဂတ်ကိုကယ်ဆယ်ဖို့ပြည်သူရင်ဝင်ကိုခိုလုံဖို့အချိန်ကြပြီရောင်ညီကိုပြည်သူနဲ့အတူကြိုးဖို့အချိန်ကြပြီလို့ကျွန်တော်ပြောလိုက်ချင်တယ်အားလုံး